ဆိုတော့မင်္ဂလာပါကျွန်တော်ဒီနေ့သတင်းကောင်းလေးတစ်ခုပြောစရာရှိပါတယ်အဲ့ဒါဘာလဲလို့ပြောရင်ကျွန်တော်တို့ better version ကနေပြီးတော့ဟိုးအရင်တော့ဆိုရင်ပေါ့နော်ကျွန်တော်တစ်လတစ်ခေါက်ပုံမှန်လုပ်လေးရှိတဲ့ marketing plan workshop ဆိုပြီးတော့ရှိပါတယ်ဆိုတော့ဒီသင်တန်းကတော့အဓိကတော့ကျွန်တော်တို့ဒီလုပ်ငန်းရှင်တွေ manager တွေအတွက်ကိုရည်ရွယ်ပါတယ်ဘာလို့လဲလို့ပြောရင်ကျွန်တော်တို့ကဒီ management level ကနေပြီးတော့ကိုယ့်ရဲ့လုပ်ငန်းတိုးတက်ရေးအတွက်ကိုစဉ်းစားရတဲ့လူတွေဖြစ်တဲ့အတွက်ကြောင့်မို့လို့ဒီ marketing plan ကတေချာပေါက်အရေးကြီးတဲ့အရာတွေဖြစ်ပါတယ် marketing plan ဆိုတာကျွန်တော်တို့လုပ်ငန်းသေးသေးကြီးကြီးเนาะဟိုကဘာနဲ့ချီတဲ့လုပ်ငန်းပဲဖြစ်ဖြစ်ကျွန်တော်တို့ကလိုအပ်တဲ့ plan တစ်ခုဖြစ်ပါတယ်အခုကျွန်တော်တို့2024ရောက်တော့မှာဖြစ်တယ်ဆိုတော့အဲ့ဒီ2024အတွက်ကိုဒီဇင်ဘာလထဲမှာကျွန်တော်နဲ့အတူတူကိုလုပ်ငန်းအတွက် marketing plan ရေးဆွဲခြင်းနေဆိုရင် marketing plan workshop ကိုတက်ရောက်ဖို့အတွက်ကျွန်တော်ဖိတ်ခေါ်ပါတယ်ဘာလို့လဲလို့ဆိုရင်ကျွန်တော်အချိန်အများကြီးလဲပေးစရာမလိုဘူးပေါ့နော်အချိန်နဲ့ဒါပေမဲ့စုစုပေါင်း2ပတ်ပေါ့ကျွန်တော်တို့ဘာလုပ်မလဲလို့ပြောရင်ပထမတစ်ပတ်မှာ marketing plan အကြောင်းကိုကျွန်တော်အသေးစိတ်ဆွေးနွေးကြမယ်ရှင်းပြကြမယ်ပြီးတော့ရင်ဂျားထဲမှာကျွန်တော်တို့ကဘာလုပ်ကြမလဲပြောရင်ကိုယ့်ရဲ့လုပ်ငန်းအတွက်ကိုကိုယ်တိုင်လုပ်တဲ့ဟာလေးတွေရှိမယ်ပေါ့နော်ကျွန်တော်တို့ group ရှိမယ်Viber group ထဲကနေပြီးတော့ကျွန်တော်တို့major မန်းကြဆွေးနွေးကြဒါလေးလုပ်မယ်ပြီးတော့ရင်ကျွန်တော်တို့နောက်တစ်ပတ်ဒီဇင်ဘာ18ရက်နေ့မှာတစ်ခါ finalize ကိုယ့်ရဲ့ marketing plan ကိုbudget ရေးတဲ့ဟာတွေ market analysis ဘယ်လိုလုပ်မလဲ marketing strategy ဘယ်လိုဆွဲထုတ်ကြမလဲပြီးရင်ကျွန်တော်တို့ marketing plan တကယ်လက်တွေ့လုပ်နိုင်တဲ့ marketing plan ဘယ်လိုမျိုးစီစဉ်ရမလဲကျွန်တော်တို့ budgeting focusing ဘယ်လိုလုပ်ရမလဲစသဖြင့်ဒီလိုချက်တွေဒီလိုအကြောင်းအရာတွေကိုကျွန်တော်တို့က marketing plan workshop မှာသင်ကြားသွားမှာဖြစ်တဲ့အတွက်ကြောင့်မို့လို့တေချာပေါက်လုပ်ငန်းရှင်တွေ manager တွေတက်ကူတက်တင်တဲ့သင်တန်းဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ marketing plan workshop ကိုတက်ရောက်ဖို့အတွက် MPW လို့ message ပို့ပြီးတော့အသေးစိတ်ကိုစုံစမ်းဖို့ကျွန်တော်ကတိုက်တွန်းပါတယ်